ဝင်းနေစုတော့တော့ဘာပဲဖြစ်စိတ်တဘောတာကောင်းတဲ့မင်းမီးလေးဖြစ်တဲ့အတွက်လည်းဘာပဲဖြစ်ဖြစ်အလောက်ကန်အချက်စီးတွေအဆင်ပြေပါစေအမှုပညာနယ်မှာဒီတက်ဒီတက်ကြီးတဲ့နာမည်နဲ့ပူကြီးပါစေအကယ်ဒမီဇူကြီးကိုလည်းပိုင်ဆိုင်နိုင်ပါစေလို့အခုမွေးနေအခုတလာပိုင်း16နေခွေးမွေးနေပါဘာလို့ခုစီစဉ်ရှိလဲဘာလို့ခုတော့စီစဉ်ရှိကိုတို့ကအဲ့ဒီမွေးနေမှာရှုတင်မှာပဲရှိနေမှာထင်တယ်ဒါပေမဲ့မွေးနေမှာတော့အခုဖျားသွားမယ်ကောင်းမှုကုသိုလ်လေးတွေလုပ်မယ်အခုပတိစိတ်မယ်တရားထိုင်မယ်ကိုယ့်ရဲ့အစရသမားတွေကိုကြတော့မယ်ဘိုးတော်တော့ညီမလေးရဲ့ကိုတို့ကူပေါ့အခုငငယ်တော့ရတော့ပေါ့နော်မွေးနေဆိုတော့အခုတို့ကမပြည့်စုံတဲ့မိသားစုဆင်းသက်လာဆိုတော့မွေးနေကြီးကြီးချင်းမာကြီးတော့အခုတို့ကလောက်တာမရှိဘူးလေအဲ့တော့မွေးနေကြီးမာမရှိတာမလို့ဒါပေမဲ့သူများမွေးနေလေးမှာကျေဖျားသွားတယ်နော်တတ်နိုင်တယ်လေပါဖျားသွားတယ်ကိုမွေးတောင်လေးမှာရေတက်ပေတယ်ဒါပေမဲ့ကိုဟိုဘယ်လိုပြောမလဲဖျားပန်းကတ်တယ်ကိုတငယ်ချင်းအပေါင်းအသင်းတွေနဲ့မဟုတ်သေးသွားစားတာလောက်ပဲအခုတို့ရှိပါတယ်ဟုတ်ရှိတယ်ရှိတာပေါ့ညီမလေးရဲ့အခုတို့မပြည့်စုံတော့လေဟာအခုဆိုလို့ရှိရင်လေအခုတပတ်မှာကိုဟိုထီဟိုပေါ့တော့တယ်လို့ပြောမှာတွေ့ရတယ်တွေ့ရတော့အကြီးပါတကယ်လို့အကိုကတော့ဒီအကြီးပောက်ခဲ့ရင်မမွေးနေမှာပေါ့ဒီလိုမှန်းတာပေါ့နော်အကိုထိုးခဲ့တယ်ထိုးလက်ထိုးခဲ့တာကိုထိုးတယ်ဆိုတာမွေးနေမှာငါမွေးနေမှာတော့ငါအကြီးကျယ်ပေါ့အဲ့ဒီဂျဟန်ကရှင်ပြုလှုပ်ချင်တယ်အကိုလေအဲ့ဒီအတွက်ကိုလည်းကိုဆူတောင်းတာပေါ့လေငါမွေးထီပောက်လိုက်ရင်တော့ဘာပဲအတိုင်းနဲ့တော့နောက်ပြီးအဲ့ဒီမွေးနေမှာထီပောက်တာတဲ့နောက်ပြီးတော့ကို့အိမ်လေးတလုံးဝယ်မယ်ဘာပေါ့အဲ့လိုတွေးလေးပေါ့ဝယ်ပြီးတော့ကို့အဖေကိုဒီမွေးနေမှာအဖေအတွက်နမလေးနဲ့ဥတီပြီးတော့ဒီလိုလုတ်ပေးခြင်းနဲ့အဲ့လိုလေးတွေရှိခဲ့ပါတာဟုတ်။ဈာမြင်ဆိုရင်63ပါဆိုတော့အခရာနဲ့အင်ကောင်9000သွားမိတာဟုတ်ကဲ့။အခုဒီနေ့ပဲမလို့ဆိုအခုတင်ငန်းလုံးဆောင်ဝယ်ထားတယ်။ဝယ်ပြီးတော့တင်ငန်းလုံးဆောင်ဝယ်ရအခုဖုန်ကြီးကြောင်းအခုတို့အိမ်ကြွနေတဲ့ဖုန်ကြီးကမစင်အိုက်ဖုန်းမုံကိုသွားပြီးတော့စင်ရတယ်ဖုန်းမုံကလေ။စင်ရအိုက်ဖုန်းမုံကိုသွားပြီးတော့ကတော့မယ်။ဝတ္ထုငွေလေးလည်းကတ်မယ်။နောက်ပြီးတော့အခုဒီနေ့ပဲကိုအိမ်နာပတ်ဝန်းကျင်အကုန်လုံးပေါ့အခုနဲ့ညီးဆက်တဲ့အကုန်လုံးတော့အခုလုံစည်းကောင်စည်းကိုတိုင်းချက်ပြီးတော့အခုဒီနေ့လှူခဲ့တယ်နောက်ပြီးတော့အခုအဲ့ဒီထဲမှာရတဲ့ပတ်စံ9000ပေါ့နော်အခုတို့ရွာမှာဖျားတဲ့တယ်ဖျားတဲ့တာအဲ့ပြစ်စားဝန်းကျင်ငါ့ကိုဖျားတဲ့မယ်အခုဒီမလာခင်လဲရွာမှာအခုကဟိုပတ်စံ1000ခွဲအဲ့ဖျားဝဲမများဘူးလေကိုတို့ကမရှိရလူပို့တော့1000ခွဲလဲဟိုဟာပြတာအဲ့1000ခွဲကိုလှူခဲ့တယ်အခု9000ထပ်လှူမယ်အဲ့ပြရွေးတယ်ဟုတ်ဘာပဲဖြစ်ဖြစ်ညီမလေးအခုနဲ့ရတဲ့ပတ်စံလေးကနဲတယ်နဲတယ်ဆိုရင်အကူကငါဒါလေးကိုငါကိုကျူတက်သုံးမယ်သုံးလိုက်ရင်လေသုံးလို့ရတယ်လေဒါပေမဲ့တခါမှမပေါက်ဘူးတခါမှလည်းအဲ့လိုထီနဲ့ပတ်သက်လို့ထိုးဘူးတာပဲရှိတယ်ဘာမှလီးဆက်တာလည်းမဖြစ်ခဲ့တဲ့အပေါ်မှာဒီဟာလေးကအကူကထူးထူးခြားခြားရလာတဲ့ပတ်စံလေးဖြစ်တဲ့အတွက်ကိုလည်းအကူကထူးထူးခြားခြားလေးဖြစ်အောင်အခုဖျားဟိုအဲ့ရွာဖျားဟိုလည်းတစားဝက်ကြီးငါ့ကိုအခုတို့ရွာဖုံးကြောက်မှတည်းမရှိတဲ့အကြောင်းလေးတွေအခုတို့ရွာတွေကအဲ့ဒီမှာအကိုလှမ်းလှူမယ်ရွာအကိုညီတယောက်ကိုလှမ်းပြောတာလည်းငါ9000လှမ်းလွှဲမယ်လှမ်းထိုက်အောင်မယ်ပြီးရတစ်ခေါက်ကလည်းကိုထိုက်ခဲ့တဲ့9000လောက်ကလေးပေါ့နော်အခုထက်မယ်အဲ့ PD ကဘာလဲတူလဲဆိုတော့အကိုပြောသလိုပါအခုချိန်မှာအကိုတို့အလုပ်တွေရှားနေတယ်ဝင်ငွေတွေရှားနေတဲ့ချိန်မှာပတ်စံညီမလေးလည်းလိုချင်တာကိုကြီးလည်းလိုချင်တာကိုကြီးလည်းအခုချိန်မှာအလုပ်ရှားနေတဲ့အတွက်ကိုဝင်ငွေလည်းရှားတဲ့အတွက်ကိုဒီပတ်စံလေးငါသုံးလိုက်ညင်တဲ့သုံးပြင်ချစ်တယ်ဒါမှမဟုတ်သုံးပြစ်တာတဲ့ဒီအလူတန်းလေးပို့လောက်တာကိုကြီးတို့အတွက်ပို့အဆင်ပြေမယ်ကိုကုသိုလ်ရမယ်ကျောင်းတော့ကျောင်းကရခဲ့တဲ့ဝင်ငွေလေးလေအဲဝင်ငွေလေးနဲ့ဘေးအိမ်အိမ်သားပတ်ဝန်းကျင်တွေကျွေးတယ်မွေးတယ်အဲ့လိုရှိတယ်အခုဖျားလူတဲ့အထက်ကိုထည့်တယ်သင်္ကန်းစုံလူကြံမယ်ဒါမုံမြတ်တဲ့ကုသိုလ်အဲ့ကုသိုလ်အတွက်လည်းအခုဘာနဲ့မှတော့မလဲပါဘူးသူတီစုကြီးမပေါက်တာနဲ့ရတာလေးနဲ့တော့အခုကလူတင်းတယ်မြေကိုပြောပါတယ်ကျင်းနေပါတယ်ပြည်သက်ကိုဘာပဲဖြစ်ဖြစ်ပေါ့နော်ရေလေးမှဒါဟိုပကန္တနာမဖတ်ပါဘူးဘာလို့ပါကိုရတဲ့ဝင်ငွေလေးဖြစ်ဖြစ်ပေါ့လေကိုမတင်ပါဘူးဘာလို့လဲဆိုတော့လေဒါမှတီပေါက်တာလေးတော့တင်လိုက်တယ်ကိုလူတဲ့လူတန်းလေးကကိုလူလိုက်တာဖြစ်တဲ့အတွက်ကိုလည်းဟိုလို့ပြောမလဲပိတ်တက်ကိုကူတာညီမလေးပြောပြလို့ကိုပြောပြနေဖြစ်တဲ့အတွက်ကိုရလေးမတော်တာတာတူးခေါ်ပေးပါဒီတက်လှူနိုင်အောင်လဲပိတ်တက်ကြီးကဆူတောင်းပေးပါလို့